မြင်းကျံမျိုးနဲ့ကျွန်တော်တို့ကိုင်းကြီးဝါကိုဝေးတယ်ဒီနေ့မနက်ခင်းနဲ့မီးရှို့ဖြစ်စီသွားတာဖြစ်ပါတယ်ခင်ဗျာဒါတော့တကယ်လက်တွေ့ပါဝေးတယ်လိန်လေမှုနဲ့ရှောက်ဘယ်တော့ပဲဖြစ်ဖြစ်ဝေးတယ်ဝင်သွားပြီဒါမီးရှို့သွားတယ်ဖြစ်စင်ပါလေခင်ဗျာမှာဒီကအနိုင်ကျင့်စွာဒီရှိတဲ့စကားတော်